Okay, go video find thing and some are general. Some may me certain video general certain chain then a little pure no. I do a kind like lady lower the hair lady go general tono video pure me. A little pure dodging makes we got Lyland now can I be dodge and no pure dodge and line looking at me makes we in it you by grow so work or gong gong join down no. A draw but a mazon general dima made net. Johnny Adigo, do Casa Lucore. Okay? Alucomle Casa Lucore, no? Ayo, Hongan, di ma Paya be my Hongama, General Puentare. Ayo, Dinamaji, Dinama, Yali Richard Lucian, General Pounding, you don't ya, no? General Bidon Su Pound, don't have it at Bidon Su, you Oh, Dinama Salon, a pound cyber mana. General such how go you time, no? As we စာတစ်ခုရိုက်တော့မှရိုက်ပြီးဆိုတာနဲ့ကျွန်တော်တို့ဘာလို့တွေ့ရမလဲဆိုတော့ဖောင်းဆိုင်ချိန်မယ်စလုံးဒီဖောင်းဆိုင်ချိန်ရမယ်စလုံးရဲ့ပမာဏအစိုက်ချိန်ရမယ်ပေါ့နော်ကိုယ်ဆက်ကဇော်ကြီးကိုဦးစားပေးတာဆိုရင်ဇော်ကြီးပေါ့နော်ချိန်ထားမယ်ချိန်ထားပြီးတော့ကျွန်တော်တို့စာရိုက်ရမယ်ပေါ့နော်အဲ့ဒါအပြင်ကျွန်တော်တို့ဘာထပ်ပြီးတော့လုပ်ရအောင်မလဲဆိုလို့ရှိရင်ကျွန်တော်တို့ပေ့လေးအောက်ကိုသွားပြီးတော့စာမျက်နှာကိုလည်းချိန်ရအောင်မယ်ကျွန်တော်စာရိုက်ခြင်းလုံးမဲ့သူကမဖြစ်မနေလောက်ရမှာကဒီနားကဒီထဲမှာကျွန်တော်တို့ဖောင်းဆိုင်ရိုက်မဲ့ပမာဏရိုက်မဲ့စလုံးကိုပြင်ရမယ်ပြီးရင်ကျွန်တော်တို့ပေ့လေးအောက်ကိုတစ်ချက်ဝင်လိုက်မယ်နော်ပေ့လေးအောက်ကဒီအခန်းလေးကိုကျွန်တော်ဒီမှာကြည့်သလိုလည်းရတယ်သူစောညာလည်းပဲကျွန်တော်တို့ပေ့ဆက်ရရဲ့ဒိုင်လောဘောက်ကိုခေါ်လိုက်မယ်ပေါ့နော်ခေါ်လိုက်မယ်ဒီလိုလေးကြာလာမယ်အရင်ရှုံမသွားနဲ့ဟိုရိုင်းရှုံမသွားနဲ့ဟိုကျွန်တော်တို့ဒီမှာဒီလိုလေးကြာလာပြီဒီဒေါင်းကအောက်ဆောင်နေတဲ့ဒေါင်းကမြားလေးကိုနှိပ်လိုက်တာနော်ဒါလေးကြာလာတာအဲ့ဒီတော့ကျွန်တော်တို့ပေ့မာဂျင်ဆိုတာကဒီစာမျက်နှာကြီးရဲ့ကိုသုံးမဲ့ပမာဏကိုပြောတာဗောနော်မာဂျင်ဆိုတာကကိုသုံးဆွဲနိုင်မဲ့ပမာဏကိုပြောတာအဲ့တော့ကျွန်တော်တို့ဒီမှာပေ့မာဂျင်မှာတော့ဆိုတာကဒီစာရွက်ရဲ့ထိပ်ဆုံးနော်ထိပ်ဆုံးဒီဘက်က bottom ဆိုတာကစာရွက်ရဲ့အောက်ခြေ okay left ဆိုတာကစာရွက်ရဲ့ဘဲဘက်အချမ်း okay right ဆိုတာကစာရွက်ရဲ့ညာဘက်အချမ်းဟုတ်ပါကတ်တာဆိုတာလေးပါလာတယ်ကတ်တာဆိုတာဘာလဲဆိုရင်စာအုပ်ချုပ်မဲ့ပမာဏပေါ့ကျွန်တော်တို့ပြောင်းကြည့်နည်းနည်းလေးတော့ပြောင်းကြည့်preview မှာလိုက်ပြောင်းနေတယ်နော်ကြည့်ထားပါ preview မှာလိုက်ပြောင်းနေတယ်တိုးလိုက်မယ်နော်ခဏန်းတိုးလိုက်တယ်သူကများလာမယ်1လောက်ထားလိုက်တော့ဒီဘက်ကတလက်မကိုကျွန်တော်တို့ကတ်တာပမာဏထားမယ်ပေါ့စာအုပ်ချုပ်ဖို့အတွက်ထားမယ်ဒီမှာကတ်တာ position စာအုပ်ချုပ်မဲ့နေရာကဘေးဘက်ကထားမှာလားဘယ်ဘက်ကထားလို့ရသေးလဲတော့ထိတ်ကချုပ်မှာလားဒီလိုလုပ်လို့ရတယ်နော် okay လက်ပဲထားကြည့်လိုက်မယ်ကျွန်တော်တို့စာအုပ်ကတော့မချုပ်သေးဘူးဆိုတော့ဒါလေးကို00ပဲထားရမယ်ပေါ့နော်0ပဲရွေးလိုက်မယ်ပေါ့multiple page sorry ဒီမှာ ordination portrait နဲ့ landscape နဲ့ရှိတယ်ကျွန်တော်တို့ရဲ့စာရွက်ရဲ့ပုံစံပေါ့နော်အနေထားက portrait ဒီလို down လိုက်ထားမှာလားစာရွက်ကတစ်စောင်းဖြစ်သွားပြီနော်စာရွက်ကိုလှည့်ပြီးထုတ်မှာလားတဲ့ထုတ်မှာလားဒီလိုလုပ်လို့ရတယ်နော်multiple page မှာကျွန်တော်တို့ normal ပဲထားရမယ်ပေါ့ mirror margin ဆိုလို့ရှိရင်စာနှစ်မျက်နှာဖြစ်သွားတယ်မှန်လို့ပဲနှစ်မျက်နှာဖြစ်သွားမယ်ပေါ့နော်ဟိုဘက်ဒီဘက်ပေါ့ဒီစာရွက်ရဲ့ဒီမှာကနှစ်မျက်နှာပြထားတယ်စာရွက်ရဲ့ကြောကတ်ထုတ်တာပေါ့နော်ကြောကတ်ထုတ်တဲ့အခါမှာသုံးတယ်2 page percent ရှိဒီပါရှိဆိုတာကဒီတစ်မျက်နှာတွေကိုပဲ2 page လုပ်ပလိုက်မှာလားအဲ့လိုပြောရတော့တစ်မျက်နှာတွေကိုbook folder ကစာအုပ်ထုတ်တာအခါမှာသုံးတယ်နော်စာအုပ်ထုတ်တဲ့အခါမှာသုံးတယ်စာအုပ်ထုတ်မဲ့ပုံစံတွေပေါ့နော်ဘလောက်ထုတ်မှာလဲစာရွက်ရေဘလောက်ထုတ်မှာလဲအဲ့လိုမျိုးသုံးတယ် okay ဒီတော့ normal ပဲထားခဲ့အောင်ပဲပေါ့နော်ကျွန်တော်တို့ကအဲ့လောက်ထိလုပ်သေးဘူးဆို
normal ပဲထားခဲ့မယ် okay ဒါဆိုလို့ရှိရင် margin ကချိန်လို့ပြီးသွားပြီပေါ့နော်အပေါ်တစ်မျက်နှာအောက်တစ်မျက်နှာဘေးတစ်မျက်ဘေးအပေါ်တစ်လက်မအောက်တစ်လက်မဘေးတစ်လက်မစီထားမယ်နော်စာရွက်ကိုအဲ့လောက်ယူမယ်ပေါ့letter paper size ကိုကျွန်တော်တို့ဘယ်လောက်ယူမှာလဲကျွန်တော်တို့က letter ကိုယူထားလို့လी legal နဲ့ရိုက်ရှင်တာဆိုရင် legal ပေါ့နော်အဲ့ဆိုရင်ဒီမှာ legal ဖြစ်လာမယ် okay အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ page margin ကို paper size ကိုချိန်တတ်ပြီပေါ့ okay နော်